ကအခုပေါ့နော်ရှင်တော်လေးရှင်တော်ကိုတွင်ကပြီးခဲ့တဲ့နှစ်ကနှစ်ရက်နှစ်ရထွက်သွားပါတယ်ရှင်တော်လုတ်ပြီးတာနဲ့တွင်ကဆွန်ကလေးတစ်ချင်းပေါ့နော်ဆွန်ကလေးတစ်ချင်းကတွင်ကအနုပညာလောကနဲ့ဝေးကွာသွားတာကဆယ်နှစ်ကျော်လောက်ရှိသွားတာဟုတ်ဆယ်နှစ်ကျော်တော့မကဘူးပေါ့နော်ရှိသွားတဲ့အခါမှာဟိုပြိတ္တတွေကပေါ့နော်ရှင်တော်နဲ့ဆွန်ကလေးရှင်တော်နဲ့ဆွန်ကလေးကိုပဲတောင်းကြတာပေါ
ည်းတီးပြီးပြီပေါ့နော်အဲဆေးသွကိုးနဲ့ကိုပြပြီးတော့နဲ့တီးပြီးွားတဲ့အချိန်မှာတကယ်လို့နုပညာလုပ်ငန်းတွေကအခုနားထားတဲ့အချိန်ကာလကြီးဖြစ်နေတဲ့ခါတုန်းကမလုပ်ဖြစ်ဘူးပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ကဲ့သူကဟိုပါဘောနော်ဟိုဆရာဆိုးပွဲမူရေးထားတဲ့တခြင်းလေးပါသူကဆိုထားတဲ့သူတွေကတော့မတ်မတီရှိမယ်နောက်ထပ်တယောက်ရှိမယ်ထင်တယ်အာသူကနာမည်တော့မတ်မီပေါ့နော်အဆိုတော်ကြီးတွေပဲပြီးတော့မှတွင်ကကလွန်ခဲ့သောဟိုအသက်စွန်ကလေးတခြင်းဆိုတော့အသက်18အလောက်ကပေါ့နော်18 20လောက်ကနေဆိုတာပေါ့နော်ပြိသက်လည်းအနေနဲ့များလက်ခံတဲ့တခြင်းလေးပေါ့နော်ဆိုတော့အဲ့ဒီကနေစလုပ်ခဲ့တဲ့တခြင်းလေးပါလို့ပြိသက်တိတာဆိုတော့တွင်ကကိုရှင်တော်နဲ့စွန်ကလေးတခြင်းနှစ်ပုတ်ပဲတိပါတယ်ဟုတ်ကဲ့ကျွန်တော်တော့သူ့အတူဂျိုကြတော့တိမှာပေါ့နော်ဒါပေမဲ့ထင်းကနေတိတာတော့ရှင်တော်နဲ့စွန်ကလေးနှစ်ခုပေါ့နော်ကြောင်တွင်ကကအစ်စ်ပုံစံမျိုးလေးပေါ့ဒါမဲ့စွန်ကလေးအနှေးကတော့အနှေးလေးပဲဒါမဲ့သူကပုံစံ style အစ်စ်လေးတစ်ခုကိုပြပြရနေပြီးထွင်ပြီးတော့တီးထားပေးပါတယ်လို့အမှန်တိုင်းပြောရင်တွင်ကဟိုဒီအနုပညာလုပ်ငန်းကြီးကိုစလုပ်ဖို့အတွက်မစင်စားပါဘူးတဲ့လားမစင်စားသေးဘူးစဉ်းစားလို့ကောင်းမဲ့အချိန်မျိုးလည်းမဟုတ်ပါဘူးဒါမဲ့တွင်ကတို့မှာကအမြဲတမ်းစူးစမ်းနေရမယ်လေအမြဲတမ်းစူးစမ်းနေရမယ်နောက်တစ်ခါတွင်ကကိုမျော်လင့်နေတဲ့ပြိသက်တွေကလည်းအရန်ဒီတချင်းလေးကိုတောင်းတနေကြတယ်လေတောင်းတနေကြတဲ့အချိန်ဆိုတော့တွင်ကကဒီဟိုပြီးတော့နည်းနည်းလေးအချိန်လေးကောင်းလာတဲ့အချိန်လေးတွေကတော့မျောလင့်နေရတာပေါ့နော်မျောလင့်ပြီးတော့အခုကျမ်းမာကြီးလည်းအားလုံးနည်းနည်းကောင်းတဲ့အချိန်မှာတဝက်ကြီးလည်းတီးထားပြီးပြီဆိုတော့ဒါကြီးကအရန်အကြာကြီးထားထားရင်လေလေတချင်းတီးထားတဲ့ style ကလည်းဒိတ်အောင်သွားမှလည်းကြောက်တယ်ဆိုတော့ဟိုပရိသတ်တွေကလည်းစွန်ကလေးဆိုတော့ပြီးတော့အကုန်လုံးကလည်းဟိုဘယ်လိုကောင်းမလဲဒီတချင်းလေးတွေကြားချင်းအဖြစ်လည်းစိတ်ချမ်းသာစေခြင်းနဲ့လေစိတ်ချမ်းသာစေခြင်းနဲ့နောက်ပြီးတော့အမကလည်းတချင်းပေါ့ဝေးกว่าအရန်ကြာသွားပြီကြာသွားပြီရှင်တော့တပုတ်ပဲရှိသေးတယ်ပြန်လောက်တာပေါ့เนาะအဲဆိုတော့အခုနောက်ထပ်ဟိုပါတပုတ်ကိုကြာဟိုကိုတကယ်လုံနေတဲ့အချိန်မှာပေါ့เนาะနောက်ဘယ်တော့လုံနိုင်မလဲမလုံနိုင်မလဲမလည်းမသိဘူးပေါ့เนาะဆိုတော့ဖရာတရားဘက်ကိုပဲဦးစားပေးလုံနေတဲ့အခါကြာတော့ဒီဟာလေးမှတ်တိုင်တစ်ခုအနေနဲ့ထားခဲ့ပေးခြင်းတယ်ဆိုတော့ဒီစွန်ကလေးကိုလုံရှင်တယ်ပေါ့เนาะကိုရဲ့အရေးချင်းနေကိုလုံနိုင်တဲ့အရာလေးပြီးတော့ဒီစွန်ကလေးဟာကိုထုတ်လိုက်ခြင်းနဲ့ပေါ့အဲ့လိုမျိုးလေးအဲ့ဒီရေချက်ပါနော်ပြိသက်တွေကိုအရန်ချင်လို့အများကြီးလဲစူးစမ်းပြီးတော့လှုပ်ထားပါတယ်စွန်ကလေးကိုပေါ့နော်အဲ့ဒါဘယ်လိုလဲဆိုအမစဉ်းစားတယ်ငါစွန်ကလေးတချင်းကိုလို့ပထမတော့အမမောင်လေးနဲ့ညီမလေးကိုခေါ်ရိုက်မလို့ပေါ့နော်ဒါပေမဲ့ဟိုပေါ့အခြေအနေမပေးလာဘူးဆိုတော့အဲ့ကလေးကအမစဉ်းစားတယ်ငါလေးလို့သူ့လေးနဲ့သာရိုက်လိုက်ရိုက်ငါစွန်ကလေးတချင်းလွင့်နေမှာပဲလို့စိတ်ကူးဘူးတယ်သိလားမဖြစ်နိုင်ပါဘူးလို့တိလားငါရဲ့ပုံကြီးနဲ့မဖြစ်နိုင်ပါဘူးပေါ့နော်အဲ့လိုမျိုးတော့ကိုကကိုပဲစိတ်ကူတယ်ဘသူမှလည်းမထုတ်ပြောဘူးကွာဒါပေမဲ့လေကြည့်ချင်တော့အဲ့ဒီဘုရားသခင်နေဆိုဖို့အတွက်ပေါ့နော်မမီးနိုဘုရားသခင်အတူတူခေါ်ဆိုတာပေါ့ခေါ်ဆိုရင်းနဲ့မှသူ့ရဲ့ကုညီပံ့ပိုးမှုနဲ့
သူနဲ့ကလည်းအဆက်အသွယ်ဖြစ်ပြီးတော့ဗောအမဟောအဲ့လိုမျိုးရိုက်ပေးမယ်ဆိုပြီးတော့မေတ္တာနဲ့ရိုက်ပေးမယ်ဆိုပြီးတော့ဗောနော်အဲ့ဒီဟာအမအတွက်အရန်ကိုကွာဟိုဒီဟာကြောင့်လဲပါတယ်အမဒီဆွန်ကလေးလုတ်ဖြစ်သွားတာအပံပိုးမှုတွေကအရန်အားကောင်းနေတယ်ဗောနော်ဆိုတော့အမဘက်မှာဖျားဟိုဘယ်လိုပြောမလဲကောင်းကြီးပေးတယ်လို့ပဲပြောရမှာဗောနော်ယုံကြည်သူအနေနဲ့ဆိုတော့ကောင်းကြီးပေးတဲ့ခါကျတော့အမလုတ်မယ်ကွာဆိုပြီးတော့လုတ်ဖြစ်လိုက်တာပါလို့ဟုတ်အော်ဘယ်လိုဒီဆွန်ကလေးကိုဆွန်ကလေးလက်တချင်းလဲပါတယ်ပြိသက်ကြီးနဲ့ဒီမိုးတွင်းကာလာလေးရဲ့ပြီးတော့သူကူညီပေးမယ်ဗောဒီမင်းသားလေးကူညီပေးမယ်ဆိုတဲ့အချိန်မှာအမလေးအခုဆိုရင်နေ့ရက်တိုင်းကိုအဲ့စိတ်နဲ့ပျော်နေတာပျော်ပြီးတော့ဗောနော်လေးကျင်ခန်းနေလဲလုံနိုင်နေဗောနော်လေးကျင်ခန်းဆိုတာလဲအလုံးဝမလုတ်ချင်တဲ့ဟာကြီးကိုဗောနော်လုတ်လာနိုင်တယ်တိလာလုတ်အရန်မောပြီဆိုလေဟာပြန်တွေးပြီးတော့ဗောနော်ငါလုတ်ပါ့မယ်ငါလုတ်ပါ့မယ်ဆိုစိတ်နဲ့လဲခွန်အားကြီးလဲဖြစ်တယ်ဗောနော်ဟုတ်အဲ့ဒါကြောင့်မဒီလောက်ထိငါပေါ်မှာပန့်ပိုးပေးထားတယ်နော်မဖြစ်နိုင်တဲ့အရာကြီးတစ်ခုကိုကူညီပေးနေတယ်ဖေးမပေးနေတယ်လူရဲ့မျက်နာမပြတ်စေချင်တာရဲ့နောက်တစ်ခုကဗောဟိုဘလောအော်ဒီလောက်ထိဟိုပါပဲဖခင်ကလည်းငါ့ကိုဒီလောက်ထိအခွင့်အလမ်းပေးနေပြီဟာငါဒီလိုမပြေးချင်လို့မရဘူးပေါ့နော်ငါပြေးထားမယ်အဲ့လိုမျိုးဆိုတဲ့စိတ်နဲ့ပေါ့နော်စူးစမ်းရမယ်ဆိုတဲ့ဟာမျိုးနဲ့ပေါ့နော်ပြီးတော့တစ်ဖက်လူအတွက်ကိုလည်းဟိုကိုတွေးလိုက်တဲ့ပုံစံကလေအဲ့လိုမျိုးကြီးပေါ့နော်ဂွန်းနေတာလို့သိရမလားဟာဘလို့ယူတွေးတာလဲတော့လည်းမျိုးပြောမခံစေချင်ဘူးလေနော်အမပြောခံရတာဘာဖြစ်ဘူးလေတစ်ဖက်လူပေါ့နော်သူအာနာတော့အဲ့ဒါကြောင့်အခုကလေအရှင်ကစရရွားပြီလေဂျင်ဆော့တဲ့အရှင်ကလည်းစရရွားသွားပြီဆိုတော့လေသူ့ကိုလည်းတစ်ချက်ပြီးကျေးဇူးတင်ပါတယ်ဖျားခင်လည်းကျေးဇူးတင်တယ်အကုန်လုံးလည်းကျေးဇူးတင်တယ်ဟိုဘယ်လိုမှမလဲဂျင်လုတ်တဲ့အဟာလေးတွေအစရရွားသွားပြီဆိုတော့ဆက်ပြီးတော့ပိန်သွားရင်ပေါ့အခွင့်အခါရရင်ပေါ့ငါဒါလုတ်မယ်ဆိုတဲ့ဟာကြီးတော့မစီစဉ်ထားပါဘူးအဓိကကတော့တကယ်ရဲ့ဇက်ကြောင်းကိုကြောယူယူထားတယ်နောက်တော့အနည်းဆက်ဆုံးယူထားပြီးတော့တကယ်ရိုက်ကူးခြင်းဖြစ်ပါတယ်လို့လူကအရင်ကြီးအောင်မြင်လာတဲ့အချိန်တခုမှာမာနကြီးသွားတာပဲဖြစ်ဖြစ်အောက်ခြေလွတ်သွားတာပဲဖြစ်ဖြစ်တနေ့ကျရင်ဆွန်ကလေးလိုမျိုးကျိုးပြတ်သွားတဲ့အခါမှာကျတော့အောက်ကိုကျလာတဲ့ဟာကိုယ့်ကိုမသိဘူးဖြစ်နေတယ်ပေါ့နော်ကိုယ့်ကိုဟုတ်လာပြီထင်ပြီလေပေါ်မှာလွင့်နေပြီမဲ့ကျိုးကတော့ပြတ်နေပြီတဲ့မလားမြင့်တင်တဲ့လူကဘလောက်ပဲမြင့်တင်เนาะကျိုးပြတ်သွားရင်ဘလို့မှသူအပေါ်မသွားနိုင်တော့ဘူးလေဆိုတော့အဲ့မာနတွေချာမှာကိုဟိုမတည်ငြိမ်ခဲ့တဲ့ချာမှာကိုယ့်ရဲ့ဘဝတွေနာမည်တွေအကုန်ကျခဲ့ပြီးတော့နောက်ဆုံးမှာတော့အဲပြန်ပြီးတော့အိုဘလောက်ကဖျားနဲ့ပြန်ပြီးတော့တိဆောက်တဲ့အခါမှာစွန်လေးကပြန်ပြီးတက်သွားနိုင်တယ်ဆိုတဲ့အကြောင်းလေးပေါ့အမရဲ့ဇက်ကြောင်းလေးပဲအမရိုက်ထားပါတယ်တွင်ငယ်တို့ကဂျွန်လမှာရိုက်မယ်ဆိုတော့ဂျွန်လလေလောက်မှာထွက်ဖို့ရှိပါတယ်ဟိုက legacy ကနေပြီးတော့တင်ပါမယ်အဲ့ platform နေရာနေပြီးတော့လွှင့်ပါမယ်ဒါပြတွင်ငယ် Facebook နဲ့ page တာနေပြီးတော့လွှင့်ပါမယ်အဲမင်းသားလေးရဲ့သဘောကောင်းရင်တော့သူ့ page မှာလည်းတင်ပေးမှာပေါ့